ကာမေတုမိစ္ဆာစာရဘုရားဘာသာဝင်သူတော်စင်တွေဟာနေ့စဉ်နဲ့အမျှ၅ပါးသီလစောင့်တည်နေကြတယ်၅ပါးသီလစောင့်တည်နေတဲ့ထဲမှာပါဏာတိပါဒဝေရမဏိသိက္ခာပရံသမာဓိယာမိဆိုတာတော့အလွန်ရှင်းလင်းတယ်ပေါ့အာရိဏဒါနဝေရမဏိသိက္ခာပရံသမာဓိယာမိအာရိဏဒါနနဲ့ပတ်သက်ဖို့လဲတရတာများရှင်းလင်းဟောကြားပြီးပြီပါဏာတိပါဒနဲ့စာရင်အာရိဏဒါနကတိမ်မွေ့တယ်လို့ပြောတိမ်မွေ့တယ်ဆိုတာအမှတ်မထင်ခိုးမှုတွေကျွလွန်မိတတ်နေတယ်ပေါ့ဒါကြောင့်မို့အကုသိုလ်လုံမှန်းမသိပဲနဲ့အကုသိုလ်တွေဖြစ်နေမှာဆိုရကာမေတုမိစ္ဆာစာရဆိုတာလဲထို့တူပဲကာမေတုမိစ္ဆာစာရလွတ်ကင်းနေထင်ပြီးတော့ထိုကာမေတုမိစ္ဆာစာရပြစ်မှုတွေကိုအမတ်တမဲ့ကျွလွန်နေမိမယ်ဆိုလို့ရှိရင်ရလာမဲ့ဆိုးကျိုးကအမတန်မှကြီးမားတယ်ဒါကြောင့်မို့လို့သိရှိနားလည်ဖို့ဆိုတာအမတန်မှအရေးကြီးတယ်တမ္မာအဖြစ်ပြောရင်တော့ကာမေတုမိစ္ဆာစာရကာမဂုဏ်ကိစ္စတို့၌မှားမှားယွင်းယွင်းပြုကျင့်ခြင်းမှားလို့ဆိုဘယ်လိုဟာမှားလို့ပြောတာလဲမှားတယ်ဆိုတဲ့စကားလုံးလေးနဲ့ပြောတဲ့ထင်အတိအကျသိဖို့လိုတယ်အထူးသဖြင့်လူငယ်လူရွယ်တွေကာမေတုမိစ္ဆာစာရနဲ့ပတ်သက်ပြီးရှင်းလင်းပြတ်သားစွာသိမှဒီလိုမဟုတ်ဘူးဆိုရင်တဖြည်းဖြည်းကိုယ်စားနေတဲ့အစာထဲမှာအစိတ်တွေပါနေတာမသိဘဲနဲ့စားနေအစိတ်တွေဟာလူကိုဒုက္ခပေးနိုင်တဲ့အတိုင်းတာရောက်လာလို့ရှိရင်စိတ်ကြောင့်ဒုက္ခရောက်သွားတယ်လို့ဆိုတာပေါ့နော်စိတ်ကြောင့်ဒုက္ခရောက်သွားနိုင်တယ်ကံတရားဆိုတာဘယ်တော့မှပျောက်ပြက်သွားတယ်မရှိဘူးဆိုတာအလုံးမှတ်သားထားဖို့ကောင်းတဲ့ကုသိုလ်ကံပဲဖြစ်စေမကောင်းတဲ့အကုသိုလ်ကံပဲဖြစ်စေပျောက်ပြက်သွားတယ်ဆိုတာဘယ်တော့မှမရှိဘူးတဲ့အဲ့ဒါအရေးကြီးတဲ့မှတ်သားရမယ့်အချက်တစ်ခုပဲကလျာဏံယတိဝပါပကံနာဟိကမ္မံဝိနတတိကလျာဏံယတိဝပါပကံကုသိုလ်ကံပဲဖြစ်ဖြစ်အကုသိုလ်ကံပဲဖြစ်ဖြစ်နာဟိကမ္မံဝိနတတိကိုလှုပ်လိုက်တဲ့အလုပ်ဟာအမှတ်တမဲ့နေလို့ဒါရှိမယ်ပျောက်သွားမှမဟုတ်ဘူးတဲ့ဒီနေ့ကျတော့ဒုက္ခပေးမှာပဲဒါဆိုကံတရားကလွတ်မြောက်ဖို့ဆိုတာလွန်ခဲနေရသော်ဗျာသုတ်တန်တစ်ခုမှာဟောထားတယ်နာအန္တလိခေနာပပတာနံဝိဝရံပဝိတ္တကောင်းကင်တက်နေလို့လဲကံတရားကလွတ်မှာမဟုတ်ဘူးတောင်ကောင်းတဲ့ဝင်ပုံးနေလဲလွတ်မှာမဟုတ်ဘူးပင်လေသမုဒ္ဒရာရဲ့အောက်မှာသွားရောက်ခိုးအောင်နေပြီမဲ့ကံတရားဆိုတာလွတ်တာမဟုတ်ဘူးတဲ့ခုခေတ်ဆိုလို့ရှိရင်တော့အာဂတရင်နဲ့လိုက်သွားပြီးတော့ကောင်းကင်ဘုံမှာမြေခွဲဝယ်ထားပြီးတိုက်ဆောက်နေလဲလွတ်မှာမဟုတ်ဘူးလို့ထည့်ပြီးပြောရမှာပဲနော်ဘယ်နေနေအကုသိုလ်ကံဆိုတာလည်းမလွတ်ဘူးကုသိုလ်ကံဆိုတာလည်းအကျိုးပေးမှာပဲအဲ့တော့ကံတရားဆိုတာဘယ်တော့မှပြောင်းမသွားဘူးဆိုတာတော့မှတ်ထားဖို့ကိုလုပ်တဲ့ကံဟာကြီးသည်ဖြစ်စေသေးသည်ဖြစ်စေပျောက်သွားတာမရှိဘူးဒါဖြင့်ကံမက္ခယကံရဲ့ကုံဆုံးခြင်းဆိုတာမရှိဘူးလားလို့ဆိုအဲ့ဒီကုံဆုံးတယ်ဆိုတဲ့ကံဟာဘဝတစ်ခုတိဆောက်တဲ့နေရာမှာသာယဟန္တာပုဂ္ဂိုလ်ရှင်မြတ်တွေဘုရားယဟန္တာပုဂ္ဂိုလ်တွေမှာကိလေသာကိုကုန်အောင်တတ်နိုင်တဲ့အရဟတမေပေါ်လာပြီးတဲ့နောက်ဟာအဲ့ဒီအရဟတမေသည်ကံကိုကုန်စေတတ်တယ်လို့ဒီလိုဆိုတာဟာနောက်ဘဝအတွက်ထုတ်လုပ်မဲ့ကံကိုရည်ညွှန်းပြီးတော့ပြောတာအတိတ်ဘဝကလုပ်ခဲ့တဲ့ကံကရပ်သွားတာမဟုတ်ဘူးအလုံးသတိထားပြီးကြလားရှင်မောကလန်တကူကြီးတဲ့မထေရမြတ်ဖြစ်တော်လဲပဲအတိတ်ဘဝတုန်းကမိခင်ဖခင်ကျေးဇူးရှင်တို့ရဲ့ဆက်ဆက်တတ်ခဲ့တယ်အဲ့ဒီတတ်ခဲ့တဲ့ကံကြောင့်ဘလောက်ပဲတကူကြီးအသက်ခံရတယ်မို့လားဒါကံကုန်သွားတယ်ဆိုတဲ့အဓိပ္ပာယ်ကကိလေသာကုန်လို့ကံကုန်တယ်ဆိုတာ
နောင်ဘဝတစ်ခုမရှိတော့တာကိုရည်ညွှန်းပြီးတော့ပြောတာဘဝတည်ဆောက်နိုင်တဲ့ကံကိလေသာမရှိတော့သည့်အတွက်ကြောင့်ကံလည်းမရှိတော့အဲ့ဒါကိုယရဏတုတ်မှာလည်းပဲခိနံပုရဏံနဝနတ္ထိတမောဝိရဒစိတ်တာယတိကေဘဝတမေခိနံပုရဏံအတိတ်ကံတွေလည်းကုန်သွားပြီနော်ပရိသေကျိုးပေးမဲ့ဟာကိုပြောတာနဝနတ္ထိတမောအတိတ်လှုပ်ထားတဲ့ကံတွေကလည်းပဲဖြစ်နိုင်စွာမရှိတော့ဘူးဘဝတစ်ခုတိဆောက်မဲ့ကံမျိုးရွယ်ပြောတာအတိတ်ဘဝကကိုလှုပ်ပြီးတဲ့ကံကတော့လိုက်လာမှသိကြတယ်ဒါကြောင့်သေးသည်ဖြစ်စေကြီးသည်ဖြစ်စေကံဆိုတာကောင်းသည်ဖြစ်စေဆိုးသည်ဖြစ်စေဘယ်ကံမှပျောက်ပြက်သွားတာဆိုတာမရှိဘူးတဲ့တနေ့တစ်ချိန်ကျတော့ပေါ်လာမှာပဲကံဟာဘဝရှိနေသမျှ positive ဖြစ်နေမယ်လို့ဒီလိုမှတ်တာ positive ဖြစ်နေမယ်ဧကာမေတုမိစ္ဆာစာရာဝေရမဏိသိက္ခာပရံသမာရိယာမိလို့ဘုရားဘာသာဝင်တွေစောင့်တည်ထားပြီးတော့ကာမေတုမိစ္ဆာစာရဆိုတာဘာလဲဆိုတာရှင်းရှင်းလင်းလင်းလေးနားလည်ထားမှနားမလည်လို့ရှိရင်ဒီပြစ်မှုကမသိဘဲနဲ့ကျူးလွန်နေတတ်တယ်မသိဘဲကျူးလွန်နေရင်အပြစ်မရှိဘူးလို့မအောင်မေးနဲ့လောကဥပဒေတောင်မှမသိလို့လုံးမိပါတယ်ဆိုတဲ့စင်ကြီးကဘာမှအရေးမပါဘူးမသိလို့လုံးမိပါတယ်ဆိုတဲ့စင်ကြီးဟာရှောင်လွဲလို့မရဘူးအထောက်အကူမဖြစ်ဘူးတဲ့မသိလို့လုံးသိရတဲ့နဲ့လုံးတာဟာဥပဒေတစ်ခုချိုးပေါက်ပြီးထားလို့ရှိရင်ထိုဥပဒေရဲ့ချိုးပေါက်မှုရဲ့ပြစ်ဒဏ်ကခံရတာတဘာဝမှာလည်းပဲဒီတိုင်းပဲမသိလို့လုံးမိပါတယ်ဆိုတာမျိုးနဲ့လွတ်လန်းမရှိဘူးပေါ့ဒါကြောင့်မို့တတိတမစညတရားရှေ့ဆောင်ထားပြီးတော့ကာမိတုမိစ္ဆာစာရဆိုတဲ့တရားကရှောင်ကျင်ဖို့လို့ပေါ့အဲ့ဒါရဲ့ definition သေးသေးချာချာနားလည်အောင်မှတ်ဖို့ဆိုရင်ကာမေတုဆိုတာတခြားနေရာတွေမှာကာမဂုဏ်အာယုန်တွေလို့ပြောတာမျက်စိကမြင်တဲ့လှတာပါတာနားကကြားရတဲ့သာရတဲ့အသံနှာခေါင်းကနမ်းရှူရတဲ့အနတ်လျှာကထိတွေ့ရတဲ့အရာသာခန္ဓာကိုယ်ကလျှာကနေရက်ရတဲ့အရာသာခန္ဓာကိုယ်ကထိတွေ့ရတဲ့အထိတွေ့အဲ့ဒီ sensual pleasure ဆိုတာဒီအလုံးကိုကာမလို့တခြားနေရာမှာခေါ်တယ်ကာမဂုဏ်ဆိုတဲ့နေရာမှာလည်းပဲတခြားနေရာမှာအဲ့ဒါလို့ပြောတယ်ဒီကာမေတုမိစ္ဆာစာရဆိုတဲ့ကာမကြတော့ဘာပြောတာတော့နော်ဘာပြောတာတော့ဆိုညင်ညင်သာသာလေးပြောလို့ရှိရင်ညင်ညင်သာသာလေးပြောလို့ရှိရင်ဘယ်လိုပြောမှတော့မသိဘူးညင်ညင်သာသာလေးပြောမယ်ဆိုရင်အင်္ဂလိပ်လိုတော့ sexual intercourse လို့ခေါ်တယ်နော်မေတုံအကျင့်ကိုရည်ညွှန်းတဲ့ဒီနေရာမှာကာမေတုဆိုတာမေထုနာပฏิသေဝနာမေထုနာဆိုတာမိထုဆိုတာနှစ်ယောက်ပေါင်းစပ်မှဖြစ်တဲ့အရာကိုဆိုလိုတယ်မေထုနာမိထုဆိုတာနှစ်ဦးထိုနှစ်ဦးရဲ့အလုပ်ကိစ္စလို့ဒီလိုပြောမှာနော်အဲ့ဒါလို့ကာမေတုဆိုတာကာမေတုစီသူတိမေထုနာတမစာရေတုမာရင်းနဲ့အကျင့်ဆက်နဲ့ပတ်သက်တဲ့အကျင့်မျိုးကာမေတုလို့ခေါ်တယ်အဲ့ဒီမှာမိစ္ဆာစာရဆိုတာတရားမဝင်တဲ့နိလန်းနဲ့လှုပ်တာမှန်သမျှမိစ္ဆာစာရတဲ့တရားဝင်အောင်လုပ်အောင်တရားဝင်အောင်လုပ်တယ်ဆိုတော့ခုခေတ်တော့မိကောင်းဖခင်သားသမီးတွေလုပ်ကြတယ်လို့ပဲနှစ်ဖက်မိဘတွေရဲ့သဘောထားသဘောတူညီချက်နဲ့ဘဝခရီးလက်တွဲလျှောက်လန်းတာမျိုးကြတော့ဒါကမိစ္ဆာစာရလို့မခေါ်တော့ဘူးအဲ့ဒီလိုနှစ်ဖက်မိဘတွေအတိမပေးဘဲနဲ့တိတ်ပုံမှန်တယ်များဟာကာမေတုမိစ္ဆာစာရအဖြစ်ပဲနော်အလွန်ဆိုးရတဲ့ဆိုးပြစ်တွေကိုခံရမယ်အလွန်ဆိုးရတဲ့ဆိုးပြစ်တွေကဒါကမြတ်စွာဘုရားကဒီဆိုးပြစ်တွေကိုခံရမယ်လို့ပြောတာဟာဘုရားကသတ်မှတ်ပေးတာမဟုတ်ဘူးဒီလောက်ရဲ့အပြစ်ကြီးမှုကိုမြတ်စွာဘုရားဟောပြတာမစင်ဆိုတာကင်ကြည့်ရင်တော့နုနုညံ့ညံ့လေးပဲနော်နှာခေါင်းပိတ်ထားပြီးတော့လက်ကလေးနဲ့ပွတ်ချိမဲအီးဆက်ဆက်ကလေးနေမှာပဲနော်မစင်မှန်းလည်းမသိစေနဲ့သို့တော်လဲ
မစင်မန်းသိတဲ့အနံ့လေးရှူလိုက်မယ်ဆိုရင်တော့အလွန်ဆိုးဝါးတဲ့ဟာဖြစ်တယ်ပေါ့ထို့တူရဲ့ကာမေတုမိစ္ဆာစာရဆိုတာအထီးတွေအလွန်ကောင်းပေမဲ့လို့ဆိုးကျိုးလာပြီဆိုရင်မစင်တဲ့နံတယ်လို့ဒီလိုပြောမစင်တဲ့နံမီးဆိုတာပျော့ပျော့လေးပဲမီးတောက်ကလေးကိုငွေသားလေးရွှေသားလေးလိုရွှေရောင်တောက်နေတာမီးကြည့်လိုက်မယ်ဆိုရင်တော့လှတယ်ပုပ္ပလံမျိုးတွေဟာဒီမီးထဲဝင်ပြီးတော့ဆော့မယ်ကစားမယ်ဆိုတဲ့အနေနဲ့မီးထဲကိုဖြတ်ဝင်ကြည့်တာရွှေတောင်လေးလိုလှနေတဲ့အရာလေးကဘာလေးလို့ဆိုပြန်ဝင်ကြည့်လိုက်တာမီးနဲ့လည်းထိရောရှဲနေဆိုလောင်ခံလိုက်ရကာမေတုမိစ္ဆာစာရဆိုတာအဲ့ဒါကိုပြောတာလှတယ်ပြောစရာကောင်းတယ်ထိလိုက်ပြီဆိုလို့ရှိရင်တော့မိဘုံထဲမှာပိုးဖလန်တိုးသလိုရှဲကနေဆိုပြီးခံရပြီဆိုရင်တော့အများကြီးခံရမယ်ဒီလိုပြောတာနော်ကဲဖျားဟောတဲ့တဘာဝအတိုင်းပြောကြရအောင်မြတ်စွာဘုရားကာမေတုမိစ္ဆာစာရကိုဘာဟောလဲအဓမ္မတဲ့ဓမ္မရဲ့ဆန့်ကျင်မဲ့လောက်ရလို့ဒီလိုဟောတယ်နောက်တစ်ခုကအနတ္ထအကျိုးမဲ့ကိုဖြစ်စေတတ်တဲ့အရာလို့လေဒီလိုဟောတယ်မြတ်စွာဘုရားဟောတာလေအများကြီးပဲအဲ့ဒီကာမေတုမိစ္ဆာအတ္တာဓုမကောင်းတဲ့အလုပ်တဲ့အနာရိယဓမ္မအရိယသူတော်စင်တွေမလုပ်တဲ့အလုပ်တဲ့နော်အကုသလတဲ့အကုသိုလ်အလုပ်တဲ့သာဝိသအပြစ်ရှိတဲ့အလုပ်တဲ့နော်အမှန်တမ်းအပြစ်ကြီးတယ်တပနိယစိတ်ကိုနောင်ချိန်ကြရင်အကျိုးပေးပြီဆိုရင်စိတ်ပူစရာကောင်းတဲ့အလုပ်တဲ့တချို့အရာကပစ္စုပန်မှာจิตတတ်เสียကောင်းပြီလုံနေတုန်းကတော့ပျော်စရာကြီးလို့ဒီလိုဖြစ်မယ်အကျိုးပေးပြီဆိုလို့ရှိရင်အမှန်တမ်းကြီးမားတဲ့အကျိုးစုကိုခံကြီးမားတဲ့အကျိုးစုကိုခံဒါကြောင့်မို့အကျိုးပေးတဲ့အချိန်နဲ့ပြုလုပ်နေတဲ့အချိန်ဟာအမှန်တမ်းကွဲပြားခြားနာတယ်လို့ပြောတာနော်အစိတ်စားတဲ့ပုဂ္ဂိုလ်ဟာအစိတ်ဟာအမှန်တမ်းကောင်းတဲ့အရသာရှိတဲ့အစာတွေထဲမှာအစိတ်ခတ်ထားတယ်ဆိုရင်စားလိုက်ရရင်ရသာရှိတယ်သို့တော့အစိတ်တက်လာပြီဆိုရင်တော့ခံမေတော့ဒီလိုဆိုလိုတာပဲကာမေတုမိစ္ဆာစာရအလုပ်ဟာဓမ္မစားကောင်းတော့ဖွယ်လို့ပဲအလွန်ကျင့်တတ်နေတဲ့ဆရာကောင်းတယ်သို့တော့အစိတ်တွေပါနေတယ်အဲ့ဒီထဲမှာအဲ့ဒီအစိတ်တွေခံရပြီဆိုရင်တော့သွားရောအဲ့ဒီပုဂ္ဂိုလ်အစိတ်တွေနဲ့တွေ့ပြီစိတ်ကအကျိုးတက်ရောက်လာပြီဆိုရင်ဒုက္ခရောက်ဒါကြောင့်မို့မြတ်စွာဘုရားကာမေတုမိစ္ဆာစာရကိုဒုက္ခဝိပါကရဇတ်အနေနဲ့တော့ဆင်းရဲတဲ့ရဇတ်ကိုထုတ်လုပ်မယ်တဲ့ဘယ်တော့မှဒုက္ခရဇတ်ဆိုတာမထုတ်ဘူးတဲ့ဒီလိုပြောတာနော်နောက်တစ်ခုကကဏ္ဏမက္ခမဲညစ်တဲ့လမ်းကြောင်းတစ်ခုပဲဖြူစင်တဲ့လမ်းကြောင်းမဟုတ်ဘူးမဲညစ်တဲ့လမ်းအမဲရောင်ဒီလိုသတ်မှတ်တယ်အတ္တဓမ္မသူတော်ကောင်းတရားနဲ့ဆန့်ကျင်ပဲဖြစ်တယ်အတ္တပုရိသဓမ္မဘသူတော်တို့ရဲ့လောက်ရဖြစ်တယ်အနုပါတိတ္တဗမဖြစ်စေတဲ့တရားပဲဖြစ်တယ်ဒါမြတ်စွာဘုရားသုံးထားတဲ့စကားလုံးတွေအနာသေဝိတ္တဗမလုတ်ထိုက်တဲ့အလုပ်ပဲဖြစ်တယ်တဲ့ဟုတ်လားနိရိယမက္ခငရဲလမ်းကြောင်းကြီးပဲတော့ကလူတွေကမေးလေးရှိတယ်ဒါလောက်ကောင်းလားဆိုတော့နိရိယမက္ခတဲ့ငရဲသွားမဲ့လမ်းကြောင်းကြီးတဲ့ဒီလုံနေခြင်းဟာငရဲလမ်းဖောက်နေတာနဲ့အလားတန်တူတယ်ပေါ့ကာမေတုမိစ္ဆာစာရနဲ့ပတ်သက်ပြီးဒီပြစ်မှုကိုကျူးလွန်ပြီဆိုလို့ကျူးလွန်ထားတဲ့ပုဂ္ဂိုလ်တယောက်ဟာနောက်လာရဂတိရောက်ရမယ့်ဂတိဟာ destination လို့ခေါ်တယ်ဒီဘဝသေသည်ချမ်းမဲ့မှာရောက်နိုင်တာငရဲနဲ့တိရစ္ဆာန်ပဲလို့ဒီလိုဆိုအဲ့ဒီလမ်းကြောင်းတွေဟာပွင့်နေတယ်ဒါကြောင့်မို့ဘယ်လိုပဲကာမေတုမိစ္ဆာစာရအမှုဟာပျော်စရာကောင်းနေပေမဲ့လို့ဖြစ်ပေါ်လာတဲ့ရစအမတန်ကြောက်မဲ့ဖွယ်ရာကောင်းတယ်ဆိုတာသိထားဖို့လိုတာပေါ့နော်ကဲမြတ်စွာဘုရားရဲ့
ကာမေတုမိစ္ဆာစာရနဲ့ပတ်သက်တဲ့ဟောကြားချက်လေးကိုမှတ်ရအောင်ကာမေတုမိစ္ဆာစာရီဟောတိကာမကိစ္စတွေဇနီးမောင်နှံလိုမျိုးကိစ္စတွေမှာမမယွင်ယွင်ကျင့်တယ်ဆိုတာပါလေဒီနေရာမှာအဓိကအဖြစ်အမျိုးသားတွေကိုဥတည်ပြီးတော့ဟောထားတယ်မြတ်စွာဘုရားသို့တော့အမျိုးသမီးနဲ့သက်ဆိုင်တဲ့အပိုင်းကိုနောက်ကိုမှတ်သားဖို့လို့အမျိုးသားတွေအနေနဲ့ပထမမှတ်ရမှာမြတ်စွာဘုရားဟောတဲ့စကားလုံးလေးကိုရင်မှတ်ရအောင်ကာမေတုမိစ္ဆာစာရီဟောတိယာတာမာတုရခိတာအမျိုးသမီးကအမေရဲ့ဆောင်းရှောက်အောက်မှာထိမ့်သိမ့်အောက်မှာရှိတယ်ယာတာပိတုရခိတာအဖေရဲ့ထိမ့်သိမ့်အောက်ထိမ့်သိမ့်မှုအောက်မှာရှိတယ်အမေသာရှိရင်အမေရဲ့ထိမ့်သိမ့်အောက်မှုအောက်ပေါ့အဖေသာရှိတော့တယ်ဆိုရင်အဖေရဲ့ထိမ့်သိမ့်မှုပေါ့မာတာပိတုရခိတာမိဘနှစ်ပါးရဲ့ထိမ့်သိမ့်အောင်ရှောက်မှုအမေလည်းရှိသေးတယ်အဖေလည်းရှိသေးတယ်မိဘရဲ့ထိမ့်သိမ့်အောင်ကဲမိဘတွေကမရှိတော့ဘူးဆိုလို့ရှိရင်ညာတိရခိတာဘာတုရခိတာအကိုတွေရှိတယ်မောင်တွေရှိတယ်အကိုမောင်တွေရဲ့ထိမ့်သိမ့်ဆောက်ရှောက်မှုအောက်မှာရှိတယ်အကိုမောင်လည်းမရှိဘူးဆိုရင်ပခိနိရခိတာညီမရှိတယ်အမရှိတယ်ညီမအမတို့ရဲ့ထိမ့်သိမ့်ဆောက်ရှောက်မှုအောက်မှာရှိတယ်အိမ်တော်မကြသေးတဲ့အမျိုးသမီးမှန်သမျှထိမ့်သိမ့်မှုအောက်မှာရှိနေတာကြည့်ပဲရှိနေတယ်လွတ်ကင်းတယ်လို့မရှိဘူးเนาะနောက်တစ်ခုကျတော့ညာတိရခိတာမိမိနဲ့ဆွေမျိုးသားချင်းတွေအရင်ချာတွေမရှိတော့ဘူးဆိုရင်မိသားစုအရင်ချာမရှိတော့ဘူးဆိုရင်ညာတိရခိတာအမေဘက်ကအမျိုးအဖေဘက်ကအမျိုးဆွေတွေမျိုးတွေရဲ့ထိမ့်သိမ့်အောင်ရှောက်မှုမှာရှိတယ်ကဲဆွေတွေမျိုးတွေလည်းမရှိတော့ဘူးဆိုလို့ရှိရင်ခွတ္တရခိတာကိုနဲ့မျိုးတူအနွယ်တူမြန်မာလူမျိုးဆိုမြန်မာတွေရဲ့ဆောင်းရှောက်မှုတရုတ်လူမျိုးဆိုတရုတ်လူမျိုးချင်းချင်းရဲ့ဆောင်းရှောက်မှုကလားဆိုကလားလူမျိုးရဲ့ချင်းချင်းဆောင်းရှောက်မှုခွတ္တရခိတာအနွယ်တူဒီလိုဆိုတာပေါ့နော်အနွယ်တူဓမ္မရခိတာအဲ့ဒါတွေလည်းဘာမှမရှိတော့ဘူးဆိုလို့ရှိရင်တရားကျင့်ပေါ်ကျင့်ဘက်ဆိုပါစို့မတိလားရှင်ဝတ်သွားပြီသာသနာပေါင်းဝင်သွားပြီဓမ္မရခိတာတရားကျင့်ပေါ်ကျင့်ဘက်သတင်းသုံးပေါ်ရဲ့ထိမ့်သိမ့်ဆောက်ရှောက်မှုဒီလိုဆိုတာအဲ့ဒီရဲ့ထိမ့်သိမ့်ဆောက်ရှောက်မှုမှာအောက်ရှိထိမ့်သိမ့်ဆောက်ရှောက်မှုအောက်မှာရှိတယ်နောက်တစ်ခုကျတော့တတ္တမိကာအိမ်တော်ရှင်ရှိပြီးသားဖြစ်တယ်ဒါကြတော့ခုနကအမျိုးသမီးတွေကအပြိုတွေအခုနံပါတ်9ကျတော့တတ္တမိကတနည်းအားဖြင့်သာရခပိုင်ဆိုင်သူရှိတယ်ဆိုလိုတာတတ္တမိကမျိုးသားယောက်ျားရှိပြီးသားဖြစ်တယ်အိမ်တော်ချပြီးသားဖြစ်တယ်အိန္ဒိယနိုင်ငံမှာကတစ်ခါတစ်ခါမိဘတွေရဲ့သဘောတူညီချက်နဲ့ကလေးမလေးတွေ10နှစ်17နှစ်12နှစ်အရွယ်လေးတွေမှာသို့မဟုတ်မွေးပြီးသိမကြခင်ပဲအိမ်တော်ချထားတာတွေရှိတယ်အိမ်တော်ချတယ်ဆိုတာငယ်ငယ်လေးတွေကနေပြီးတော့မင်္ဂလာဆောင်ပေးထားတာပေါ့နော်ဒီလိုပေးထားတာတွေရှိတယ်ပေါ့အဲ့ဒါတွေကိုတာရခသပရိတာရခတတ္တမိကာလို့ခေါ်မိဘတွေကသဘောတူပြီးတော့ငယ်ငယ်လေးတွေကပေးစားထားကြရှင်သာရိပုတ္တရာအလောင်းရှင်သာရိပုတ္တရာရဲ့ညီလေးအငယ်ဆုံးယေဝရဆို9နှစ်ပဲ9နှစ်ရှိသေးတဲ့အိမ်တော်ချလိုက်တာမင်္ဂလာဆောင်ပွဲကျင်းပတာ9နှစ်ပဲသူတို့သားအဲ့ဒီလိုပဲသူတို့သမီးတွေလည်း9နှစ်အရွယ်လေးတွေအိမ်တော်ချပေးတာရှိတယ်မင်္ဂလာဆောင်ပေးတာအဲ့ဒါမျိုးကိုဆိုလို့တယ်အိမ်တော်ချပြီးသားဖြစ်တဲ့အမျိုးသမီး
ဟောနောက်တစ်ခုကဘာတော့ဆိုရင်သပရိဒန္တာသပရိဒန္တာဆိုတာမျိုးသမီးတယောက်နဲ့ပတ်သက်ပြီးတော့အာနာပိုင်မင်းတွေကနေပြီးတော့ဒီမျိုးသမီးနဲ့ပတ်သက်ပြီးကာမမဆက်ဆံရဘူးလို့ဆက်ဆံရင်အပြစ်ဒဏ်ချမှတ်မယ်လို့ဆိုပြီးတော့သတ်မှတ်ထားတဲ့အမျိုးသမီးမျိုးအနည်းဆုံးမှာပန်းကုတ်သူ့ရဲ့အမျိုးသားလောင်းကနေပြီးတော့မိသားစုအနေနဲ့ပန်းကုန်းစွတ်ထားငယ်လေးတဲ့ခုနကတော့အိမ်တော်ချလိုက်တာအခုကမချသေးဘူးပန်းကုန်းစွတ်ပြီးတော့ဥထားတယ်ပေါ့လို့ပြောမှာပေါ့အဲ့ဒီလိုအမျိုးသမီးပေါင်း10မျိုးရှိတယ်အမျိုးသမီးပေါင်း10မျိုးရှိတယ်နော်မှတ်မိကြလိမ့်မယ်အမေရဲ့အုပ်ထိန်မှုအောက်မှာရှိတာအဖေရဲ့အုပ်ထိန်မှုအောက်မှာရှိတယ်အမေဖေနှစ်ယောက်လုံးရဲ့အုပ်ထိန်မှုအောက်မှာရှိတယ်အကိုမောင်တို့ရဲ့အုပ်ထိန်မှုအောက်မှာရှိတယ်အမညီမတို့ရဲ့အောက်မှာအုပ်ထိန်မှုအောက်မှာရှိတယ်ဆွေမျိုးသားချင်းတို့ရဲ့အုပ်ထိန်မှုအောက်မှာရှိတယ်အနွယ်တူပုဂ္ဂိုလ်တွေရဲ့အုပ်ထိန်မှုအောက်မှာရှိတယ်တရားကျင့်ပေါ်ကျင့်မဲ့ပုဂ္ဂိုလ်တွေရဲ့အောက်ထုံးမှုမှာရှိတယ်ပိုင်ရှင်ပုဂ္ဂိုလ်နဲ့ပိုင်ရှင်အိမ်တော်ချပြီးသားပုဂ္ဂိုလ်ရှိတယ်သို့မဟုတ်ပန်းကုန်းစွတ်ထားပြီးသားခုခေတ်လို့ဆိုရင်တော့ခုခေတ်ကတော့ပန်းကုန်းကတခြားနေရာသွားစွတ်လက်စွတ်လဲပြီးသားဖြစ်တယ်ပေါ့ဒီလိုပဲပြောလိုက်ခုခေတ်လို့ဆိုရင်နော်လက်စွတ်ပေးထားပြီးသားဖြစ်တယ်ပေါ့အဲ့ဒီလိုအမျိုးသမီး10ယောက်ကို10ယောက်ထဲက1ယောက်ကိုတထာရူပါတုစာရိတ္တံအပိစိတာဟောဒီအဲ့ဒီ10မျိုးသောအမျိုးသမီးတွေမှာကာမကိစ္စဆက်ရှက်ပြီးဆိုလို့ရှိရင်တော့ဒါကာမိတုမိစ္ဆာစာရဖြစ်တယ်လို့ပြောတာနော်ကာမိတုမိစ္ဆာစာရဖြစ်သွားပြီအဲ့ဒီမှာယောက်ျားတွေအမျိုးသားတွေဟာဟောဒီအမျိုးသမီး10ယောက်လုံးနဲ့ပတ်သက်ရင်ကာမိတုမိစ္ဆာစာရကန်ထိုက်နေပြီဒီလိုဆိုလို့နော်ကာမိတုမိစ္ဆာစာရကန်ထိုက်တယ်ပရဒါရကန်ထိုက်လာတယ်နောက်တစ်ခုကျတော့ပရဒါရပါထိုက်အမျိုးသမီးတွေကြတော့အခုနောက်ဆုံး2ယောက်ငယ်စဉ်ကအိမ်တော်ချထားတာပဲဖြစ်စေတူကနေပြီးတော့လက်စွပ်ပေးထားတာသို့မဟုတ်ပန်းကုန်းစွတ်ထားတာပဲဖြစ်စေအဲ့ဒီအမျိုးသမီး2ယောက်ကြတော့ကြံတဲ့အမျိုးသားတွေကိုလက်ခံရင်ကာမိတုဝိသဆရာဖြစ်တယ်ဒီလိုမှတ်ရအမျိုးသားတွေကြတော့10ယောက်စလုံးနဲ့သက်ဆိုင်အမျိုးသမီးနောက်ဆုံး2ယောက်သည်ကြံတဲ့အမျိုးသားမိမိနဲ့လက်ဆက်ထားတဲ့အမျိုးသားလက်စွပ်ပေးထားတဲ့အမျိုးသားကလွဲကြံတဲ့အမျိုးသားတွေနဲ့ဆိုရင်ကာမိတုဝိသဆရာဖြစ်တယ်လို့ဒါကရသော်ဗျာဟောတဲ့အတိုင်းမှတ်သားထားပါဒါကအမျိုးသမီး10ယောက်အမျိုးသမီး10ယောက်ထဲမှာထပ်ပြီးတော့သတ္တမိကံအိမ်တော်ရှိတဲ့အမျိုးသမီးဆိုတဲ့နေရာမှာဘယ်ပုံပဲနည်းရှိတာတွေလဲလို့မေးလိုက်လို့ရှိရင်အိမ်တော်ရှိတဲ့အမျိုးသမီးပေါင်း10ယောက်ရှိတယ်ဘယ်လိုနည်းနဲ့ရှိ10မျိုးရှိသေးတယ်နော်အချင်းချုပ်ပဲပြောမယ်အဲ့ဒီ10မျိုးကအဲ့ဒါကြတော့အိမ်တော်ရှိအမျိုးသမီးပေါင်း10ယောက်နံပါတ်1ကဓနက္ခိတာတဲ့ပိုက်ဆံပေးပြီးတော့ဝယ်ထားတဲ့အမျိုးသမီးဝေကြီးတွေအများကြီးတင်ပြီးတော့တောင်းထားတဲ့တောင်းပြီးတော့အိမ်တော်ပြုထားတဲ့အမျိုးသမီးဒါသူများရဲ့ဇနီးတဲ့ဖြစ်သွားပြီပေါ့ဒါကိုဓနက္ခိတာငွေနဲ့ဝယ်ထားတဲ့အမျိုးသမီးဒါလည်းရှေးတော့ရှိလို့နမနိကသန္တဝတိနီတဲ့တူနဲ့တူချစ်ခင်ကြလို့စိတ်တူသဘောတူနေကြတာစိတ်တူသဘောတူနေတဲ့နှစ်ဦးသဘောတူပြီးတော့နေပြီးတော့အချင်းဇနီးမောင်နှံအဖြစ်ပေါင်းသင်းနေထိုင်ကြတဲ့မျိုးသမီးဘောဂဝတိနီစီစဉ်ဥစ္စာပေးပြီးတော့ခုနဝယ်တာခုကစီစဉ်ဥစ္စာပေးအခုခေတ်လူရောင်းဝယ်ဆိုတာပြည့်နေတော့channel ထဲမှာသွားတွေ့လိုက်ဘယ်မှာသွားရောင်းစားတယ်ဆိုတာပြည့်ဟိုလည်းဝယ်ထားတာလေ
မှာပြေကပဲသွားရောင်းတရုတ်ပြည်သွားရောင်းတယ်လို့ခြားတာခြားနေဒီမှာဖတ်လူကုန်ကူးတယ်ဆိုတာလေဝယ်ထားတာအဲ့ဒါဒနက်ခိတဟိုဘက်ကနေကြည့်ဒနက်ခိတလို့ခေါ်တယ်ပတ်စံပေးဝယ်ထားတာဟောနောက်တစ်ခုကျတော့ပတ္တဝါတိနီမိန်းကလေးကဆင်းရဲတယ်ဝတ်ဆရာစားဆရာမရှိလို့အဝတ်စားပေးပြီးတော့အိမ်အောင်ပြုတ်ထားတဲ့မျိုးသမီးအဲ့ဒါလဲအဲ့ဒီမျိုးသားရဲ့ဇနီးတယ်ဖြစ်နေတယ်ဩဒပတ္တကိနီဩဒပတ္တဆိုတာရေခွက်ထဲမှာလက်စုံချပြီးတော့ဘိုးဘွားမိဘတွေသို့မဟုတ်ဗိသိက်ဆရာကနေပြီးတော့ဟောဒီရေဒီမကွဲမပြားတဲ့လို့ရတဲ့ပံညီညွတ်စွာဘယ်တော့မှမကွဲပဲပေါင်းတင်ဆက်ဆံနိုင်ကြပါစေလို့လက်ထပ်ပေးတဲ့မျိုးသမီးကိုဩဒပတ္တကိခုကိတော့စုလျာရစ်ပတ်ဆိုတာ ਨੇ လောက်တယ် ਨੇ တူပါတယ်ဘုန်းကြီးဆိုမင်္ဂလာဆောင်ပွဲပဲတော့တဲ့မှာတော့အဲ့ဒီမှာဟိုစာဖတ်တာကြားဘူးတော့ပြောတယ်နော်ဩဒပတ္တကိနီဆိုတာရေခွက်ထဲမှာလက်စုံချပြီးတော့လက်ထပ်ပေးတယ်စုလျာရစ်ပတ်ဆိုတာတော့အဝတ်နဲ့ပတ်တယ်ခုခေတ်တော့ဘယ်လိုလုပ်တယ်တော့မသိဘူးနော်စုလျာရစ်ပတ်လက်ထပ်ထားတာကြတော့အဲ့ဒီလှလှပပလှုပ်ထားတဲ့အဝတ်နဲ့လက်တစ်ဖက်ကိုပေါင်းစည်းပြီးတော့ဒီလိုလဲလှုပ်ကြတယ်ဒီမှာအဲ့ဒါကြတော့စုလျာရစ်ပတ်လက်ထပ်မင်္ဂလာဒီလိုတော့ခုဒီစာထဲမှာပါတာဩဒပတ္တကိနီဆိုတာရေခွက်ထဲမှာလက်စုံချပြီးတော့ဟောဒီရေဒီမကွဲပြားတယ်လို့သင်တို့နှစ်ယောက်ဘယ်တော့မှမကွဲပြားပါစေနဲ့လို့ဒါ9ယောက်မြောက်6ယောက်မြောက်ကြတော့ဩဘတသုံးဘတအမျိုးသမီးကဆင်းရဲတယ်ရေခါရတာနဲ့ထင်းခွေရတာနဲ့ခေါင်းပေါ်ကကရွတ်ခေါင်းပေါ်ကနေပြီးတော့အဲ့ခေါင်းကုဆိုတာကိုမဖြုတ်ရအောင်လောက်ကင်စားတော့ရတာဆင်းရဲတဲ့နေရာတွေမှာအဲ့လိုပဲခေါင်းပေါ်မှာခေါင်းကုလေးတင်းပြီးတော့ရေခါရတယ်ထင်းခွေရတယ်ခေါင်းနဲ့အမြဲတမ်းရွက်ပြီးတော့လောက်ရဈေးတယ်တွေဆိုလဲဈေးပန်းလေးရွက်နေရတယ်ပေါ့အဲ့ဒီမှာကဲဆင်းရဲလာတယ်မလောက်ပါနဲ့လို့ဆိုပတ်စံချမ်းသာတဲ့ယောက်ျားနေပြီးတော့ခေါင်းပေါ်ကခေါင်းကုကိုဖယ်ပြီးတော့သူ့အိမ်ခေါ်ထားတာအဲ့ဒါလဲသူ့ဇနီးတယ်ပဲဒီလိုဆိုတယ်နောက်တစ်ခုကျတော့အိမ်မှာရှိနေတဲ့ကျွန်မကိုပဲဇနီးတယ်ဖြစ်ပေါင်းသိဆက်ဆံရင်လဲကျွန်မတစ်ပိုင်းဇနီးတယ်တစ်ပိုင်းနောက်တစ်ခုကျတော့အိမ်မှာအခကျင်းငွေနဲ့အလုံးလုံးတဲ့အမျိုးသမီးအိမ်တော်ပြုလို့ရှိရင်ကာမကာရိစပရိယအလုံးသမားလည်းဟုတ်တယ်ဇနီးတယ်လည်းဟုတ်တယ်ဟောနောက်တစ်ခုကဒဇာဟတဆိုတာရှစ်ခေတ်တုန်းကကျူးကျော်တိုက်ခိုက်တဲ့စစ်ပွဲမှာဖန်စီခေါ်ဆောင်လာတဲ့အမျိုးသမီးတွေရှိတယ်ဟုတ်ရှေးတုန်းကဒါမျိုးတွေရှိတယ်တရော်နဲ့တရော်တိုက်ကြတယ်ခိုက်ကြတယ်အဲ့ဒီထဲမှာမိတဲ့လူဖန်ခေါ်လာအဲ့ဒါလို့ဖန်ခေါ်လာတဲ့အမျိုးသမီးတွေကိုဒဇာဟတလို့ခေါ်တယ်နောက်ဆုံးမှာတော့မုဒ္ဒိကာခုခေတ်ပြည်ဒဇာလို့ခေါ်တယ်ခင်ဗျအဲ့ဒါမျိုးတွေဒါကအိမ်တော်ရှိပြီးအမျိုးသမီး10ယောက်လို့ခေါ်တယ်ယောက်ျားသားတွေမှာအဲ့ဒီအိမ်တော်ရှိပြီးအမျိုးသမီး10ယောက်ကိုကာမကိစ္စဆက်ရှိရင်ဒီအမျိုးသားတွေဟာကာမိတမိစ္ဆာစရကံထိုက်တယ်ဟောအမျိုးသားယောက်ျားတွေဟာအမျိုးသမီး10ယောက်နဲ့ပတ်သက်ရင်လည်းကာမိတမိစ္ဆာစရကံထိုက်မယ်အခုလိုဇနီးမယား10ယောက်နဲ့ပတ်သက်လို့ရှိရင်လည်းကာမိတမိစ္ဆာစရကံထိုက်တယ်ကိုဟာကိုရဲ့ဇနီးမဟုတ်လို့ရှိရင်ဒါတွေကကံထိုက်တယ်အဲ့တော့အမျိုးသားတစ်ယောက်မှာအမျိုးသမီး10ယောက်နော်သူတစ်ပါးရဲ့ဇနီးတဲ့10ယောက်ဆို20လုံးဟာယောက်ျားသားတွေကာမိတမိစ္ဆာစရကံထိုက်တယ်အမျိုးသမီးကြတော့အဲ့ဒီသူများရဲ့ဇနီးတဲ့ဖြစ်နေတဲ့အမျိုးသမီးဒနဂိတာကစားပြီးတော့10ယောက်ရယ်ခုနက10ယောက်ထဲကနောက်ဆုံး2ယောက်ရယ်ပေါင်းရင်12ယောက်အဲ့ဒီ12ယောက်သောအမျိုးသမီးများသည်တခြားယောက်ျားနဲ့ပေါက်ပြားလို့ရှိရင်ကာမိတမိစ္ဆာစရကံထိုက်တယ်ဒါလေးကိုအချင်းချင်းမှတ်ထားနော်
ဒါလေးကအချင်းချင်းမှတ်ဒါဘာလို့ဟောရတာတော့လို့ဆိုဟိုခြေခြေမြင့်မြင့်သိစေခြင်းလို့ခြေခြေမြင့်မြင့်မသိပါဆိုလို့ခြေခြေမြင့်မြင့်သိစေခြင်းနဲ့မြတ်စွာဘုရားဟောထားတဲ့တရားတွေအတိုင်းဒီလိုဟာမျိုးဆိုတာဟောဖို့ဝန်လေးကြတယ်ဘုန်းကြီးတို့လည်းဟောဖို့ဝန်လေးပါတယ်သိစေခြင်းနဲ့ဆန္ဒနဲ့လားဟောပေးတယ်ဒါလေးကိုဟောပေးပါလို့ဓမ္မအဘိယစကားလုပ်တဲ့ပုဂ္ဂိုလ်ကလည်းလုပ်တယ်လေခြေခြေမြင့်မြင့်သိခြင်းလို့ဟောပေးပါလို့ဒါနဲ့အခုဟောပေးတယ်အဲ့တော့ကာမိတုမိစ္ဆာစာရကံဆိုတာဖြစ်လာပြီသူတော်ဘာရဲ့ထိမ့်သိမ့်မှုအောက်မှာရှိတဲ့အမျိုးသမီးနဲ့ပတ်သက်ပြီးတော့ဆက်ဆံမှုတွေပြုလုပ်လာပြီဆိုလို့ရှိရင်တော့ဒါကိုအဲ့ဒီယောက်ျားတွေနဲ့ပတ်သက်လာလို့ရှိရင်ဒီအမျိုးသမီး20ဟာအခမနိယဝတ္ထုမပတ်သက်ရမယ့်အမျိုးသမီး20လို့ပြောအဲ့တော့ပတ်သက်ရမယ့်အမျိုးသမီးရှိသေးလားလို့မေးလို့ရှိရင်ကိုယ်အိမ်တော်ပြုတ်ထားတဲ့အမျိုးသမီးတယောက်ပဲပတ်သက်လို့ရမှာဟောဒါပဲပေါ့နော်ကိုယ်အိမ်တော်ပြုတ်ထားတာမဟုတ်တဲ့အမျိုးသမီး20ဟာကိုယ်နဲ့မပတ်သက်ရဘူးမပတ်သက်ရတဲ့အမျိုးသမီးတွေနဲ့ပတ်သက်မယ်ဆိုရင်ကာမေတုမိစ္ဆာစရကမြောက်တယ်တဲ့ကာမေတုမိစ္ဆာစရကထိုက်တယ်ဆိုတာပေါ့သူအင်္ဂါရတွေညီသွားရင်ကာမေတုမိစ္ဆာစရကမြောက်သွားတယ်မြတ်စွာဘုရားလက်တက်တော်အခါကာလတုန်းကအနာရဝိတ္ထေကြီးနဲ့တူတော်တယ်သူ့နာမည်ကခေမကလို့ခေါ်တယ်ရုပ်ကအမတန်ချောတယ်ရုပ်ချောရင်လည်းမကဘူးသူကအတိတ်တုန်းကဆူတောင်းခဲ့တာရှိအတိတ်တုန်းကသူကဘောက်စင်သမားတယောက်ဖြစ်ခဲ့လက်ဝိသမားတယောက်ဖြစ်လို့ရတဲ့ဆုနဲ့ကတ္တဝမြတ်စွာဘုရားရဲ့စေတီမှာဒီရွှေပြားကြီးခတ်ပြီးတော့ကတ္တဝမြတ်စွာဘုရားရဲ့စေတီမှာလှူပြီးတော့မဟုတ်တဲ့ဆုကိုသူတောင်းလိုက်တာမဟုတ်တဲ့ဆုလည်းမတောင်းကြလေနဲ့နော်မဟုတ်တဲ့ဆုတောင်းတာဘယ်လိုတောင်းလို့ဆိုရင်သူ့ရဲ့ဆွေမျိုးရင်းချအမျိုးသမီးတွေကလွဲရင်တဲ့ကျန်တဲ့အမျိုးသမီးမှန်သမျှသူ့ကိုသဘောကျပါစေသူဆုတောင်းတာလေနော်ကျန်ကျင်ဖတ်မှာသူမြင်လို့ရှိရင်အမျိုးသမီးကိုကအဲ့ဒီလိုစိတ်ညစ်တယ်ပေါ့ဒါလည်းတော်တော်ခက်တဲ့ကိစ္စတွေလို့ပြောမှာမြန်မာပြည်မှာဘယ်လိုဆူတောင်းလဲတော့မသိဘူးသမင်းသားတွေရင်တော့ကကြားဘူးတော့ပေါ့နော်ဖိုးစိန်ကြီးတို့ဇက်ကလည်းဆိုလို့ရှိရင်တော်တော်ချမ်းသာတဲ့အမျိုးသမီးကြီးတွေကဆေးပြင်းလိတ်ထဲမှာရွှေရင်းကားတွေထည့်ပြီးဖိုးစိန်ကြီးကိုပေးတာတဲ့ကြားဘူးကြလားမသိနော်တော်တော်လေးရွယ်ရောက်တဲ့အခါကျတော့ရန်ကုန်မဟုတ်ပါဘူးမန္တလေးပြောတာနော်ရန်ကုန်သူတွေကတော့လုံးဝမထင်ရွှေရှင်မင်းသားတယောက်ကိုနှင်းစီပန်းတွေနဲ့ပေါက်ကြတယ်တဲ့ဝိုင်းပြီးတော့မျိုးသမီးတွေအဲ့ဒီလိုအခုလဲခေမကတထေသားကိုမြင်လိုက်တာနဲ့ဘယ်မျိုးသမီးမှမတိမ်မတ်ပဲမနေဘူးတဲ့သူကလည်းပဲမရှောင်တဲ့အကောင်အဲ့တော့မလုပ်တော့ဆိုရင်သူကလည်းပတ်သက်တာပဲသူစီရောက်လာတဲ့အမျိုးသမီးနဲ့သူပတ်သက်လိုက်တာပဲအဲ့ကြတော့ဘုရင်ကြီးကတိုင်ရတော့ကြတော့ဘုရင်ကြီးကဖမ်းခိုင်းတော့ပေါ့ဖမ်းတော့မိတဲ့အခါကျတော့အနာရဝိတ္ထေကြီးရဲ့တူလို့ဆိုတော့ဘုရင်ကြီးကမျက်နှာပူတာပေါ့သူ့နိုင်ငံမှာနာမည်ကြီးအနာရဝိတ္ထေကြီးနဲ့တူတော်တယ်ဆိုငါတထေကြီးကိုအာနာလိုက်တာဆိုပြီးတော့ပထမတစ်ချိန်မိတာလွတ်လိုက်တယ်အရေးမယူဘဲနဲ့လွတ်လိုက်အာနာလို့လွတ်တာနော်ဥပဒေရရေးရမှာခုခေတ်လည်းဒီလိုနေမှာပါပဲအာနာရင်တော့လွတ်မှာပါနော်အာနာရင်လည်းလွတ်တယ်အာပါရင်လည်းလွတ်တယ်နောက်တစ်ခါမိပြန်ပြီသူလှုပ်တာတွေမဟုတ်တရုပ်တွေမိပြန်ပြီမိတော့ဘ
ဘုရင်ကြီးစီရောက်ဒီခေမကားဆိုတဲ့ကောင်မရှောင်ဘူးတထေးကြီးအာနာပါတယ်မင်းတို့ပြန်လွှတ်လိုက်ကြပါဆိုလွှတ်လိုက်ပြန်အဲ့ဒီလိုလှုပ်တာကိုတထေးကြီးကသိသွားတယ်သတင်းကြတဲ့အခါကျတော့ဒီလိုလှုပ်နေလို့မတော်ဘူးတိုင်းပြည်မှာဥရိခဏခဏဖောက်ပြက်နေမကောင်းဘူးဘုရင်ကြီးလည်းမျက်နှာပူစရာဖြစ်တယ်ဟောဆိုပြီးတော့အဲ့ဒီတထေးသားကိုဘုရားစီခေါ်သွားတယ်ဘုရားစီခေါ်သွားတဲ့အခါကျတော့ဘုရားတရားဟောလိုက်တာနော်အဲ့ဒီတရားလေးလည်းမှတ်သားစရာလေးပေါ့မြတ်စွာဘုရားဟောတဲ့တရားလေးစတ္တာရိဌာနာနိနရောပမတ္တောအပိစတိပရဓာရူပသေဝီသူတော်ဘာရဲ့ထိမ့်သိမ်းဆောက်ရှောက်မှုအောက်မှာရှိတဲ့အမျိုးသမီးတွေနဲ့ပတ်သက်နေလို့ရှိရင်တော့တဲ့ဟောဒီအဆိုးလေးမျိုးနဲ့ကြုံတွေ့ရလိမ့်မယ်စတ္တာရိဌာနာနိနရောပမတ္တောမစင်မကျင်နဲ့မိလျောရောကာမဂုဏ်အာယုန်ကိစ္စတွေမှာစိတ်ဝင်စားပြီးတော့အပျော်ကျူးနေတဲ့အမျိုးသားဟာသူတစ်ပါးသားမယားတွေပြစ်မှားနေမယ်သူတစ်ပါးသားမယားတွေနဲ့ပတ်သက်နေမယ်ဆိုလို့ရှိရင်တော့အခုအပြစ်၄မျိုးရရှိလာနိုင်တယ်တဲ့မြတ်စွာဘုရားအပြစ်၄ခုရရှိလာနိုင်တယ်ဒီဘဝတည်းမဲ့အပြစ်၄မျိုးဒီဘဝတည်းမဲ့အပြစ်တွေရလာနိုင်ဒီဘဝတည်းရနိုင်တဲ့အပြစ်က၃မျိုးအဲ့ဒါကိုမြတ်စွာဘုရားကအပုညလာဘံကြီးမားတဲ့အကုသိုလ်တွေသူရလိမ့်မယ်သူတော်ဘာသာမယားနဲ့တွားပြီးတော့ပတ်သက်လို့ရှိရင်အကုသိုလ်တွေဖြစ်လိမ့်မယ်အဲ့ဒီအကုသိုလ်ကတနေ့ကျအကျိုးပေးပါလေဒါကြောင့်မို့အဲ့ဒါနဲ့ပတ်သက်လာလို့ရှိရင်အပုညလာဘမကောင်းမှုအကုသိုလ်တွေသူရရှိလိမ့်မယ်နနိကာမတေယသူတော်ဘာရဲ့အမျိုးသမီးတွေနဲ့ပတ်သက်နေလို့ရှိရင်အိတ်ကောင်းခြင်းမအိတ်ရဆိုတာဖြစ်လိမ့်မယ်ဟောအေးချမ်းချမ်းပဲဟုတ်မလဲကိုယ်အိမ်ကိုယ်မိသားစုမှာမဟုတ်တာတိတ်တိတ်ပုံးဆိုရင်အဲ့ဒါချွတ်ခနဲ့စီလန့်နေရမှာပဲလေနနိကာမတေယစိတ်ချလက်ချမအိတ်ရတာလည်းအပြစ်တစ်ခုပဲနေဒံတတ္တိယံဒီလူကိုရက်ွက်ကအမြင်ကတ်လိမ့်မယ်ရှုတ်ချလိမ့်မယ်နိရိယစတုထံသေရင်တော့ငရဲရောက်မှာလောဟကုံမီငရဲတဲ့တတ်မှတ်တယ်ငရဲလောဟကုံမီငရဲဆိုတာအဝိဇ္ဇငရဲကြီးဘေးမှာနော်အိုးကြီးနဲ့ရေတွေပွက်နေအောင်ဆူပြီးတော့ထားတဲ့ငရဲကြီးတွေကိုပြစ်ချခံအောင်ဒါလို့ဆိုလို့တယ်လောဟကုံမီငရဲဆိုတာအမြဲတမ်းရေတွေဆူပွက်နေတဲ့ငရဲမြေကြီးထဲမှာတူးဖော်ကြည့်လို့ရှိရင်အဲ့ဒီငရဲတွေးနိုင်ကောင်းတွေးလိမ့်မယ်ရေဘူးစမ်းရှိတဲ့နေရာတွေတော်တော်များများအဲ့ဒီငရဲကြားကစီးလာတဲ့ဟာတွေကိုရေဘူးစမ်းလို့ခေါ်တယ်အိန္ဒိယနိုင်ငံမှာကိစ္စကုတ်တောင်သားမှာရေဘူးစမ်းရှိတယ်အဲ့ဒီရေဘူးစမ်းဒီလောကကုန်ပြီးငရဲအိုးနှလုံးကြားကဖြတ်စီးလာတာတဲ့ဖြတ်စီးသွားတဲ့အတွက်ကြောင့်ပူသွားတာတကယ်ကတော့သူ့ရဲ့မြေပြားခန္ဓာအနောဒအိမ်ကနေပြပြားခံလာတာဆိုအေးစိတ်နေတဲ့ရေငရဲအိုးကြီးကြားဖြတ်စီးလိုက်လို့ပူသွားတာတဝယ်မှာလည်းရေဘူးဆန်းရှိတယ်အဲ့ဒီအောက်မှာငရဲအိုးရှိလိုက်မယ်နော်ရေဘူးဆန်းရှိတဲ့နေရာမှာပြီးတော့ဟလင်းကြီးမှာလည်းပဲရေဘူးဆန်းရှိတယ်လက်ကြကြတော့မထိုက်နိုင်ဘူးအဲ့ဒီရေဘူးဆန်းရှိတဲ့နေရာအောက်မှာငရဲအိုးရှိတယ်ငရဲအိုးဆိုတာမီးတောင်ကိုခေါ်တာလည်းဖြစ်မှာပေါ့နော်မီးတောင်နေပူးနေတာတာမန်တရဝါတွေကတော့ဘယ်အဲ့ဒီထဲမှာခံနိုင်မှာတော့အဲ့ဒီထဲသွားဖြစ်တဲ့တရဝါကြတော့ပူလိုက်လောင်လိုက်နဲ့သေလားဆိုမသေဘူးသူတို့ကြအဲ့ဒီထဲမှာအပူထဲမှာပဲဖြစ်တာအပူထဲဖြစ်လို့အေးသေးသေးလားဆိုဘယ်ဟုတ်မှာတော့တအားပူပြီးတော့ဒုက္ခရောက်သေလားလို့ဆိုမသေဘူးတာမန်မျက်စိနဲ့တော့အဲ့ဒီမီးတောင်ထဲမှာငရဲသားတွေရှိတယ်ဆိုတာမြင်မှမြင်ရမှာပေါ့ရေကြီးအောင်မှရောက်နေတဲ့မီးတောင်တွေပေါက်ကွဲပြီးတော့ဗမာပြည်မှာလည်းပဲပုပ်ပန်းတောင်ကြီးကမီးငိမ့်တောင်ကြီးလို့ပြောတာပဲမီးတောင်အဲ့နာမှာငရဲအိုးတွေရှိမှာပေါ့ဒီလိုလောဟကုံမီငရဲကိုရောက်စေနိုင်တယ်တဲ့ဟော
ပရဒါရလို့ခေါ်တယ်သူတော်ဘာနဲ့သူတော်ဘာပိုင်မိဘကပိုင်တဲ့သားသမီးပဲဖြစ်စေယောက်ျားကပိုင်တဲ့အမျိုးသမီးပဲဖြစ်စေသူတော်ဘာရဲ့ထိန်းချုပ်မှုအောက်မှာစောင့်ရှောက်မှုအောက်မှာရှိတဲ့အမျိုးသမီးနဲ့ပတ်သက်တဲ့ပုဂ္ဂိုလ်တိုင်းဟာဟောဒီ၄မျိုးရိုးမဟုတ်ဘူးအကုသိုလ်တွေရမယ်တဲ့နော်အိတ်ကောင်းခြင်းမအေးရဘူးတဲ့ကဲခံလိမ့်မယ်တဲ့ငရဲကြလိမ့်မယ်ဟောဒီ၄ခုအဲ့ဒီလိုမြတ်စွာဘုရားကခေမကတထေသားကိုဒီလိုဟောတယ်ဟောပြီးတော့မြတ်စွာဘုရားကတတိပေးတာသူအပုညလာဘောစခတိစပါပိကမဲအကုသိုလ်တွေလည်းရလိမ့်မယ်တဲ့ဒီဘဝသေသွားလို့ရှိရင်လည်းပဲဆိုးရတဲ့ပုံဘဝကိုရောက်လိမ့်မယ်ဂတိကလည်းကောင်းမှုတဲ့ဘိတတဘိတာယရတိဝထောခိကမိမိနဲ့ပါတနာဖြစ်တဲ့အမျိုးသမီးကမိမိကရောမိမိနဲ့ပါတနာဖြစ်တဲ့အမျိုးသမီးကရောတိတ်တိတ်ပုံးနေဆိုတော့ကြောက်ကြောက်လန့်လန့်နဲ့ဟောင်းသိဆက်ဆံကြရတာဆိုတော့ပျော်ရွှင်မှုဆိုတာလည်းပဲဒီလောက်ကြီးပြည့်ပြည့်ဝဝရမှာမဟုတ်ဘူးအနည်းငယ်လေးပဲရမှာတဲ့ရာသသဒန္တံခရုကံပနေတိဘုရင်တွေကလည်းကြီးမားသောပြစ်ဒဏ်ကိုချမှတ်တတ်တယ်တတ္တမနရောပရဒါရဏတေဝေဒါကြောင့်မို့ဆင်ញင်စဉ်းစားရတဲ့အသိဉာဏ်ရှိတဲ့အမျိုးကောင်းသားအမျိုးသားတယောက်ဟာတခြားမျိုးသမီးတွေနဲ့မပတ်သက်သင့်ဘူးလို့ဟောတယ်လို့မြတ်စွာဘုရားဟောတော့ခေမကတထေသားအဲ့တော့ဒီတရားလေးနာရင်ကပဲသူစိတ်ပြောင်းသွားပြီးအကျွတ်တရားရသွားတယ်လို့နောက်ဆုံးတော့ယန္နာဖြစ်သွားတယ်လို့ဆိုသူယန္နာဖြစ်သွားမှဇတ်သိမ်းအေးငြိမ်းသွားတယ်တော့ဆိုရင်သာဝတိမြို့မှာဟိုးလေးတွေကျော်ဖြစ်သူဆူတောင်းကြောင့်ဒီလိုဖြစ်သွားနောက်ပိုင်းတော့ကျွတ်တန်းဝင်သွားတယ်ဒါကအခုလိုကာမေတုမိစ္ဆာစာရနဲ့ပတ်သက်တဲ့ပြစ်မှုတွေနဲ့ပတ်သက်ပြီးပြောတာအဲ့ဒီပြစ်မှုတွေနဲ့ပတ်သက်ပြီးတော့ကာမေတုမိစ္ဆာစာရပြစ်မှုတွေကိုကျွလွန်ခဲ့တဲ့ပုဂ္ဂိုလ်တွေဟာဘာတွေဖြစ်တုံးဘာတွေခံရတုံးလို့ဆိုတာအလုံးကြားဘူးကြလိမ့်မယ်နော်သူတို့ခံရတဲ့အချက်တွေအများကြီးရှိတယ်သူတို့ဘာတွေခံကြရတုံးလို့ဆိုအလုံးကြားဘူးလိမ့်မယ်အခုလိုကာမေတုမိစ္ဆာစာရအကုသိုလ်ကိုဘဝတံမှာအပျော်ကျူးပြီးတော့လွန်ကျူးခဲ့တဲ့ပုဂ္ဂိုလ်တွေဟာခုနလောဟကုံမီငရဲကြီးတဲ့ရောက်သွားရှေးတုန်းကတထေသား၄ယောက်သက်ဆံနေချမ်းသာတဲ့အခါမှာစီဝေတိုင်ပင်ကြတယ်တို့ဘာလို့ရင်ကောင်းမလဲအရက်တော့ရင်ကောင်းတယ်ဟာအရက်လည်းလွယ်လွယ်ပဲတောက်လို့ရတာနေတိုင်းပွဲကြည့်မယ်ပွဲလည်းလွယ်ပါတယ်ကြည့်ဖို့ခဲရင်မဟုတ်ဘူးနဲ့ဆိုပြီးနောက်ဆုံးကြတော့ပိုက်ဆံပေးရင်မရတဲ့အမျိုးသမီးမရှိဘူးပိုက်ဆံပေးရင်ရနိုင်တယ်ဆိုပြီးတော့ရှိသမျှပိုက်ဆံတွေနဲ့အမျိုးသမီးတွေနဲ့ပတ်သက်ကြတယ်ပေါ့ဒါပဲသူတို့လိုက်စားပြီးတော့နေကြတာသေတဲ့အခါကျတော့တန်ငယ်ချင်း၄ယောက်စလုံးလောဟကုံမီငရဲရောက်သွားတယ်ငရဲကြပြီးနောက်ဆုံးလောဟကုံမီငရဲရောက်ရေပွက်ဆူးနေတဲ့ငရဲအိုးထဲမှာခန်းနေရတဲ့လူတွေကတခါတရံကြတော့ဒီငရဲအိုးကြီးရဲ့အောက်ခြေရောက်သွားတယ်တခါတရံကြတော့အပေါ်ပေါ်လာတယ်အပေါ်ပေါ်လာလဲခဏလေးပဲပြီးရင်စုပ်မြုပ်သွားပြန်ဝဲလည်နေတဲ့သဘောပေါ့နော်ငရဲအိုးကြီးထဲမှာအကြာကြီးပဲပူလောင်ပြီးတော့ခံစားနေရအဲ့ဒီလိုခံစားတဲ့အခါကျတော့သူတို့ဟာတယောက်နဲ့တယောက်လဲဆုံခဲ့တဲ့ပေါ့ညည်းညူကြတဲ့စကားသံကြီးတွေဟာညတကောင်ရံမှာကောသလမင်းကြီးကကြားလိုက်တဲ့အတန်ကြီး၄တန်ပထမကြားလိုက်တဲ့အတန်ကတော့ဒုဆိုတဲ့အတန်ကြီးကြားလိုက်တယ်ဒီအတန်ကြီးကိုကြားလိုက်တာဒီအတန်ကြီးကအတော်ကျဲတယ်လူတယောက်ကညည်းတွားပြီးတော့ပြောလိုက်တဲ့အတန်ကြီးဒုဆိုတဲ့အတန်ကြီးကြားလိုက်တယ်နောက်တယောက်ကသဆိုတဲ့အတန်ကြီးကိုပြော
နောက်တတိယလူကြတော့နဆိုတဲ့အတန်ကိုပြောပြီးတော့စတုထလူကြတော့သောဆိုတဲ့အတန်ကြီးတွေပြောပြီးတော့ပျောက်သွားအဲ့ဒါကိုဒုသနာသောလို့ခေါ်ကြတာပေါ့နော်အခုလိုကာမိတုမိစ္ဆာဆိုတာကျွလွန်တဲ့ပုဂ္ဂိုလ်တွေငရဲခံရပြီဆိုတဲ့အခါမှာဒုလို့ပြောလိုက်တာနဲ့ရေထဲမြုပ်သွားသူ့အတန်ပျောက်သွားသလို့ပြောလိုက်တာနဲ့ရေထဲမြုပ်သွားပြန်ရောနလို့ပြောလိုက်တာနဲ့ရေထဲမြုပ်သွားပြန်သောလို့ဆိုလိုက်တာနဲ့ရေထဲမြုပ်သွားအဲ့ဒီအတန်၄မျိုးကြားလိုက်ရလို့ကြောင်းပဲဖွယ်ရအတန်ဆိုးကြီးတွေနဲ့អော်သွားတဲ့ဒီအတန်တွေရဲ့အဓိပ္ပာယ်ကိုမဖော်ဆောင်နိုင်ကြဘူးမြတ်စွာဘုရားသခင်ကိုရောမြတ်ကဒီပုဂ္ဂိုလ်တွေဟာတဲ့တစ်ချိန်တုန်းကပြောသလိုတခြားသူတွေရဲ့မျိုးသမီးတွေနဲ့မိသားစုသားသမီးတွေနဲ့ပတ်သက်ပြီးကာမိတုမိစ္ဆာစာရကံကိုကျူးလွန်ခဲ့တဲ့ပုဂ္ဂိုလ်တွေတဲ့အခုလောကကုန်ပြီငရဲထဲမှာကြားပြီးတော့ဒုလို့ပြောတဲ့လူရဲ့အဓိပ္ပာယ်ကဘာတော့လို့ဆိုသူပြောခြင်းတဲ့အဓိပ္ပာယ်ကဒုစီဝိတဒုစီဝိတမတ်စီဝိမငါမဟုတ်တည်းလူလောကမှာအသက်မွေးလုပ်ခဲ့တယ်တို့ဟာမဟုတ်တာတွေလုပ်ပြီးအသက်မွေးခဲ့တယ်ရေတန်တေနတတံမသိပစ္စည်းဥစ္စာတွေရှိရတဲ့နဲ့ဒါနကောင်းမှုတွေမလုပ်ဘူးမဟုတ်တာတွေတို့လုပ်ခဲ့တယ်ဝိသမန္တေတုဘောဂေတုဒီပန္နာကမ္မအတ္တနောပစ္စည်းဥစ္စာတွေများစွာရှိရတဲ့နဲ့ကိုယ်ဘဝကျိုးရှိရာရှိချောင်းဒီပစ္စည်းတွေကိုသုံးချပြီးတော့တို့တွေမလုပ်ခဲ့ရဘူးမှားမှားယွင်ယွင်တို့အသက်မွေးခဲ့ကြတယ်မှားမှားယွင်ယွင်မဟုတ်တာတွေလိုက်စားခဲ့ကြတယ်လို့သူပြောချင်တာတကယ်ချင်းတို့ရေတို့ပိုက်ဆံတွေချမ်းသာရဲ့တန်းနဲ့မဟုတ်တရုပ်တွေလှုပ်ပြီးအသက်မွေးကြတယ်နော်မဟုတ်တာတွေအသက်မွေးရတယ်တို့လှုပ်တဲ့လှုပ်ထိုက်တာကိုမလှုပ်ခဲ့ကြဘူးဆိုမြုပ်သွားဆုံးအောင်မပြောနိုင်ဘူးဒုစွာလေးနဲ့မြုပ်သွားတာသူပြောချင်တဲ့အဓိပ္ပာယ်ကအဲ့ဒါတွေပြောချင်နောက်တစ်ယောက်ကပြောလိုက်တာပါတော့တတ္ထိဝတ္တသဟတ္တာနိပြိပုံနာနိတပ္ပတောနိရိပစ္စမန္နနံဂရာအန္တောဘဝိတတိငါတို့ဒီငရဲအိုးကြီးတဲ့ခန်းနေရတာအနှစ်6000ရှိပြီသူဘယ်လိုများရည်တွက်တယ်လဲမသိဘူးเนาะသူစီမှာဒိတ်တို့ကလင်နာတို့ရှိချင်မှရှိမှာဒါပေမဲ့လို့မြုပ်သွားတဲ့အချိန်ပေါ်တဲ့အချိန်ကိုသူလက်ချိုးရည်ထားရင်တော့ရမှာပဲနှစ်ပေါင်းဘလောက်ကြာရင်မြုပ်သွားတယ်နှစ်ပေါင်းဘလောက်ကြာရင်ပြန်ပေါ်လာတယ်ဆိုတဲ့အဲ့ဒီနည်းနဲ့သူတွက်တာတတ္ထိဝတ္တသဟတ္တာနိနှစ်ပေါင်း6000ဟောဒီငရဲကြီးထဲမှာခန်းနေရတာနှစ်ပေါင်း6000ပြည့်သွားပြီဘယ်တော့မှလွတ်မှာပါလေတို့မှာလွတ်လန်းမရှိပါလားလို့ဘယ်တော့မှလွတ်မှာပါလိမ့်မလဲဘယ်တော့မှဒီဒုက္ခကြီးဆုံးသတ်ပါမလဲလို့ညှိတွားပြီးတော့ပြောတဲ့စကားတဲ့နာဆိုတဲ့စကားမှညှိကျအဓိပ္ပာယ်ကတော့ပါတော့နတ္ထိအန္တောကုတောအန္တောနအန္တောပတိဒိဋ္ဌတိတရာဟိပကတံပါပံမမတုံရှင်စပါရိတာတကယ်ချင်း၄ယောက်ပေါ့နော်တကယ်ချင်း၄ယောက်ငရဲအိုးကြီးအဲ့ဒီအဝိလောကကုန်ပြီငရဲအိုးကြီးထဲမှာမြုပ်သွားကြပြီးတော့ဘွားကနေပြန်ပေါ်လိုက်တဲ့အချိန်မှာတယောက်တယောက်ချိပြီးတော့ပြောလိုက်တဲ့စကားလေးပြီးပြန်မြုပ်သွားကြတာဒါကြောင့်မလို့အချင်းချင်းလှမ်းပြောတဲ့စကားလို့ဒီလိုဆိုရမှာပေါ့နော်အဲ့ဒီမှာတတိယလူကဘာပြောတော့ဆိုနတ္ထိအန္တောကုတောအန္တောတကယ်ချင်းတို့ရေတို့မှာအဆုံးမရှိတဲ့ဒုက္ခကိုခံစားနေရတယ်ဘယ်တော့မှဆုံးမှာမဟုတ်ဘူးနအန္တောပတိရေတတိဆုံးစားလည်းမတွေ့ရဘူးတတာဟိပကတံကမ္မမမတုံရှင်စမာရိတတကယ်ချင်းတို့မင်းတို့ငါတို့မင်းတို့လုပ်ခဲ့တဲ့အကုသိုလ်ကံတွေဒီလိုဒုက္ခတွေတို့ခံနေရတာဘယ်တော့မှဆုံးမမဟုတ်တော့ပါဘူးလို့စိတ်ပြက်အားပြက်နဲ့စိတ်လျှော့ပြီးပြောတဲ့စကားနောက်စတုထလူကတော့သောလို့ပြောလိုက်တာဘာတော့သောဟန္တုနဣတောခန္ဓဝါယောနေလဋ္ဌာနမာနုတ
Wadenyu tila tampana kahami kutalan baho. Ngaro madwabi kwa de lubwa yao eno diraka lubwa yao eno ngaha lura dana de kojin tila de neဖြစ်ခြင်းပြီးတော့ကုသိုလ်ကောင်းမှုတွေငါအများကြီးလုပ်တော့မယ်လူဘဝရလို့ရှင်တော့ငါကောင်းတာတွေပဲလုပ်တော့မယ်ငါမှတ်သွားပြီအဲ့ဒီလိုတကယ်ချင်း၄ယောက်ကျုပ်တည်းရဲ့မျက်နှာချင်းဆုံတွေးလိုက်တဲ့အခါမှာစကားတွေအများကြီးပြောကြတော့လဲတလုံးလေးပဲပြောပြီးပြန်မြုပ်သွားကြတာဒီလိုဆိုလိုတာပေါ့နော်အဲ့ဒါဟာဘယ်အကုသိုလ်ကံတုံးလို့မေးလို့ရှိရင်ခုကာမေတုမိစ္ဆာစရကံပဲဒီကာမေတုမိစ္ဆာစရကံဟာအလွန်ကြီးမားတဲ့အဖြစ်ကိုခံရတယ်လို့သူတို့ဆိုတာအဲ့ဒါတတိထားဖို့ဆင်ញင်ဖို့အလွန်ကောင်းတယ်ပေါ့မယုံတော့မရှိလေနဲ့ပေါ့အခုမခံရသေးရင်တောင်ခံလာရတဲ့အခြားမှာပြင်လို့မရတော့ဘူးသူတို့လိုညီးတွားမှာပဲဟုတ်လားပထမလူကတို့မဟုတ်တာလုပ်ခဲ့တယ်ကွာဒါကြောင့်မို့လို့တို့ခံနေရပြီဒုတိယလူကတို့အနည်း6000ပြည့်နေပြီခုချိန်ဒီမဆုံးသေးဘူးတတိယလူကတော့ဆုံးတော့ပါဘူးကွာအဆုံးမမြင်ရတော့ပါဘူးစတုထလူကြတော့ငါကတော့လွတ်ပြီဆိုရင်တော့လူပြေရောက်သွားရင်ကောင်းတာတွေကြီးပဲလုပ်တော့မယ်ဟာမင်းတို့နဲ့လက်မတွဲတော့ဘူးပေါ့ဒီလိုဆိုလို့ပေါ့နော်မင်းတို့နဲ့လက်မတွဲတော့အဲ့ဒီလိုတကယ်ချင်း၄ယောက်ညီးတွားပြောဆိုတဲ့စကားသံတွေရဲ့အဓိပ္ပာယ်ကိုမြတ်စွာဘုရားဖော်ဆောင်ပေးခဲ့တာဒါတကယ်ကိုခန္ဓာကဲအဲ့ဒီမှာကာမိတုမိစ္ဆာစရကံနဲ့ပတ်သက်ပြီးတော့ကိုယ်တိုင်ကြုံတွေ့ကြရတဲ့ခံစားချက်ရှင်နန္ဒာရဲ့အလောင်းရုစာဆိုတဲ့မင်းသမီးလေးကပြန်ပြောတာရှိတယ်အဲ့ဒါပဲမှာပါတော့ဆိုရင်ဇတ်တော်ကြီးဆွဲဝဲထဲမှာနာရဒကတ္တဗဇတ်တေဇသူနေမဘူဇန္နာဝိဝေဆိုတဲ့တဲ့ပဲဝိဒုရဇရဲ့ရှေ့မှာနာရဒကတ္တဗဇတ်ဆိုတာရှိတယ်အဲ့ဒီနာရဒကတ္တဗဇတ်မှာအင်္ဂတိမင်းကြီးရဲ့သမီးတော်ရုစာသူဖခင်ကြီးတော်ကြီးဟာမမမကန်ယူဆတွေယူပြီးတော့မကောင်းတာတွေလုပ်နေသည့်အတွက်ကြောင့်နာပါချဖို့အတွက်သူခေါ်ခဲ့တယ်သူကဘဝကို14ဘဝလွန်ခဲ့တဲ့အတိတ်ဘဝက9ဘဝနောင်လာမဲ့9ဘဝအတိတ်9ဘဝအနာဂတ်9ဘဝ14ဘဝကိုသိတယ်မှတ်မိတယ်ဖြစ်မဲ့ဟာကိုလည်းသိတယ်ဖြစ်ပြီးသားကိုလည်းသိတယ်အဲ့ဒါကိုသူပြန်ပြောပြနောက်သူဟာဘယ်သူတုံးဆိုရင်နောက်ကျရှင်အနန္ဒာဖြစ်တယ်အမျိုးသမီးဘဝရောက်တယ်ဒုက္ခတွေရောက်တယ်သို့တော်လည်းသူကုသိုလ်ကောင်းမှုတွေလုပ်ခဲ့သည့်အတွက်ကြောင့်သူ့ဘဝဟာဒီတက်တမှုလေးတွေအနည်းငယ်ရှိတယ်ပေါ့ပထမဆုံးလွန်ခဲ့တဲ့ဘဝတွေကိုသူပြန်ပြောတဲ့အခါကျတော့ဘာလို့သူရာဇဂုပြေမှာတဲ့ရွှေပရိသေသားဖြစ်ခဲ့တယ်အဲ့ရွှေပရိသေသားဘဝတုန်းကပစ္ဆံလည်းတတ်နိုင်တဲ့အခါကျတော့အခုလိုပဲသူတော်ဘာသာမယားတွေနဲ့ပတ်သက်ခဲ့တယ်ပေါ့မကောင်းမှုအကုသိုလ်တွေလုပ်ခဲ့တယ်အဲ့ဒါအကုသိုလ်တစ်ခုအဲ့ဒီကနေဘယ်ရောက်သွားတော့ဆိုလို့ရှိရင်အဲ့ဒီရွှေပရိသေတဲ့ဘဝသားဘဝမှာသူကကာမိတုမိစ္ဆာစရကံတွေကျူးလွန်တော့လဲတစ်ဖက်ကကုသိုလ်ကောင်းမှုတွေလုပ်တယ်ကုသိုလ်ကောင်းမှုတွေလည်းလုပ်တယ်လုပ်သည့်အတွက်ကြောင့်အဲ့ဒီဘဝကတည်သွားတဲ့အခါသူငရဲမကြဘဲနဲ့ဘယ်ရောက်သွားတော့ဆိုဝန်တတိုင်းကဂရေ80ကျော်သွားတဲ့တထေးသားသွားဖြစ်ပြန်ကုသိုလ်ကံအကျိုးပေးတထေးသားသွားဖြစ်အဲ့ဒီတထေးသားဖြစ်ပြီးတော့နောက်တတ္တိယဘဝရောက်တဲ့အခါကျတော့အဲ့ဒီကုသိုလ်ကောင်းမှုကြောင့်ပဲကောတမီပြည်သွားပြီးတော့တထေးသားသွားဖြစ်ပြန်အဲ့ဒီတထေးသားဖြစ်တဲ့အချိန်မှာမိကောင်းဆွေကောင်းတငယ်ချင်းကောင်းတွေကြောင့်မို့လို့ကုသိုလ်ကောင်းမှုတွေလုပ်တဲ့ဥပုသ္တိလတွေစောင့်တည်တယ်ကြည့်နော်သူပထမဘဝတုန်းကရာဇဂုတထေးသားရွှေပရိသေသားဖြစ်တုန်းကမကောင်းတာလုပ်ခဲ့တယ်တပိုင်းကကုသိုလ်လုပ်တယ်ဒါကြောင့်မို့ဒုတိယဘဝမှာတထေးသားပြန်ဖြစ်တယ်တတိယဘဝမှာလည်းတထေးသားပြန်ဖြစ်တယ်ကုသိုလ်ကောင်းမှုဆက်လုပ်တယ်သို့တော့ပထမဘဝတုန်းကရာဇဂုပြည်မှာ
ပရိသေဘဝတုန်းကလှုပ်ထားတဲ့အကုသိုလ်ကမကြွားဖြစ်လာရင့်ကျက်လာပြီဆိုအဲ့ဒီအကုသိုလ်ကအကျိုးပေးလိုက်တာစတုထဘဝရောက်တဲ့အခါကျတော့ရောဓုကငရေရောက်သွားတယ်ဒါမှမဟုတ်ပြောတာကံတရားဆိုတာပျောက်သွားတာမဟုတ်ဘူးသုံးဘဝတော့ဒီအကုသိုလ်ကံအကျိုးမပေးသေးဘူးသူကျိုးရှိရှိနဲ့လှန်ထားလိုက်တာကုသိုလ်ကောင်းမှုတွေလှုပ်လို့ကောင်းတာလေးတွေနဲ့သူကသုံးဘဝတထေသားကြီးပဲဖြစ်တယ်တတိယဘဝပြီးတဲ့အခါကျတော့ပထမဘဝတုန်းကမျိုးသမီးတွေနဲ့ပတ်သက်ခဲ့တဲ့ကာမိတုမိစ္ဆာစရကံကြောင့်သူဟာရောဓုကအေးရောက်သွားတယ်ဒီအကုသိုလ်ကံအကျိုးပေးတယ်အဲ့တော့အဲ့ဒီလိုအကုသိုလ်ကံကဝင်လာပြီဆိုလို့ရှိရင်ဇက်တိုက်ဝင်တယ်အဲ့ဒီဘဝကတည်သွားတဲ့အခါကျတော့ငရဲကနေလွတ်တဲ့အခါကျတော့ဘယ်ရောက်သွားတော့ဆိုဘိနာကတဆိုတဲ့တိုင်းမှာစိတ်ထီးကြီးသွားဖြစ်တယ်စိတ်ထီးသွားဖြစ်စိတ်ထီးကြီးဖြစ်လာတဲ့အခါကျတော့စိတ်ထီးကြီးကထောထောကြိုင်ကြိုင်ဆိုတော့ဝန်ချီနိုင်အောင်လို့ဆိုစိတ်ထီးကြီးကိုတင်းကွတ်ပြလိုက်ကြတင်းကွတ်တာခံလိုက်ရဒါကာမိတုမိစ္ဆာစရအပြစ်ပဲဒါပေါ့သေးတာတင်းကွတ်ခံလိုက်ရတင်းကွတ်ခံရတယ်သူ့ကိုလူတွေကတက်စီးကြတယ်လှဲမှာကပြီးတော့စိတ်ထီးကြီးနဲ့မောင်းတယ်အဲ့ဒါတွေအကုန်လုံးသူလောက်ရဘာလို့လဲဆိုသူကလည်းသူများတက်စီးခဲ့တော့သူအဲ့ကျမှတက်စီးခံဒီလိုဆိုတာပေါ့နော်စိတ်ထီးကြီးဖြစ်ပြီးတော့အဲ့ဒီမှာတင်ကိုခံရတယ်တက်စီးခံ6ခုမြောက်ဘဝကြတော့ဘယ်သွားဖြစ်တော့တောထဲမှာမြောက်သွားဖြစ်တယ်မြောက်လေးဖြစ်လာရောမြောက်ထီးလေးဖြစ်တဲ့အခါကျတော့မြောက်သိန်းအုပ်သူ့အဖေကြီးကနေပြီးတော့ခေါ်ခဲ့တဲ့ဒီမြောက်ထီးလေးဆိုခေါ်လာပြီးတော့တခါတည်းယောက်ျားအင်္ဂါဇက်ကိုပါးစပ်နဲ့ကိုက်ဖောက်ပြလိုက်တယ်နော်တင်းကုတ်ပြလိုက်တယ်လို့ပဲအဲ့ဒီလိုဖြည့်ဆည်းခံလိုက်ရပြန်တယ်ဟော6ခုမြောက်ဘဝ9ခုမြောက်ဘဝကြတော့ဘာဖြစ်တော့ဆိုနွားဖြစ်အလုံးသိကြတဲ့အတိုင်းပဲတောရွာတွေနဲ့ပတ်သက်နေတဲ့ပုဂ္ဂိုလ်တွေတော့သိတာပေါ့နော်မြို့ကလူတွေတော့သိကြမှာသိပါနွားတွေခိုင်းကောင်းအောင်မလုပ်လို့ဆိုတင်းကုတ်တာနွားတွေဟာတင်းကုတ်ခံလိုက်ရသူလည်းပဲတင်းကုတ်ခံလိုက်ရတယ်အခုလို9ဘဝမှာကြည့်4ဘဝကနေစပြီးတော့ပထမဘဝလောက်ခဲ့တဲ့ဟာ2ဘဝပဲကောင်းတဲ့ဘုံရောက်ပြီးတော့4ဘဝ5ဘဝ4ခုမြောက်5ခုမြောက်6ခုမြောက်9ခုမြောက်ထိအောင်အကုသိုလ်တွေကဇက်တိုက်ပေးပြီးတော့အဲ့ဒီကနေဆက်ပြီးတော့ဘာဖြစ်တော့ဆိုတော့8ခုမြောက်ဘဝကျတော့ဘာသွားဖြစ်တော့ဝိစီတိုင်းမှာပစ္စည်းဥစ္စာကျွမ်းချမ်းသာကြွယ်ဝတဲ့လူသွားဖြစ်တယ်ဒါပေမဲ့လို့ယောက်ျားမဟုတ်မိန်းမမဟုတ်ယောက်ျားမဟုတ်မိန်းမမဟုတ်သွားဖြစ်တယ်ယောက်ျားလည်းမပြီးသားဘူးမိန်းမလည်းမပြီးသားဘူးအခုခေတ်လည်းဒါတွေရှိတယ်နော်ဥပဒေပြီဆိုတာယောက်ျားမဟုတ်မိန်းမမဟုတ်တွေရှိတယ်နှစ်ပုံးပန်းတုပ်လို့ခေါ်တယ်နှစ်ပုံးပန်းတုပ်လို့ခေါ်တယ်အဲ့ဒါမျိုးတွေသွားဖြစ်တယ်တဲ့မျိုးစုံဒီမှာပေါ့နော်ခေတို့လက်စဖီယန်တို့ဒါမျိုးတွေပေါ့ဖြစ်ကုန်မှာပေါ့နော်အဲ့လိုတွေဖြစ်တယ်နောက်တစ်ခုကဘာတော့ဖြစ်ပြန်တော့ဆိုအဲ့ဒီလိုယောက်ျားမဟုတ်မိန်းမမဟုတ်ဖြစ်ပြီးတဲ့အခါသူကောတံပီပြည်မှာကုသိုလ်လုပ်ခဲ့လို့တထေးသားတော့တထေးအိမ်မှာတော့ဖြစ်တယ်ဒါကြောင့်မို့ပရဒရကံကြောင့်ယောက်ျားမဟုတ်မိန်းမမဟုတ်နှစ်ပုံပတ်လို့သွားဖြစ်တယ်နော်လူဖြစ်တယ်တထေးဖြစ်တယ်သို့တော့ယောက်ျားမဟုတ်မိန်းမမဟုတ်ဖြစ်တယ်ခုခေတ်ခေါ်တာဗါတဲ့အချောက်တို့အချက်တို့လို့ခေါ်တာထမကြတာအဲ့ဒီလိုတွေဖြစ်သွားဒီလိုတွေဖြစ်တယ်နောက်တစ်ခါ9ဘဝမြောက်ကြတော့ဘာသွားဖြစ်တယ်ဆိုတာဝရိန္ဒနတ်ပြည်သွားပြီးတော့နတ်သမီးသွားဖြစ်တယ်တရားမင်းကြီးရဲ့ကျင့်ရနတ်သမီးသွားဖြစ်တယ်10ဘဝမြောက်တဲ့အခါကျတော့နတ်သမီးရဲ့တရားမင်းကြီးရဲ့နတ်သမီးပဲဆက်ဖြစ်တယ်ဟောနောက်အဲ့ဒီကနေပြီးတော့နောက်ဘဝကြတော့တ
တာဝရိန္ဒနတ်ပြည်မှာဇဝနဆိုတဲ့နတ်သားရဲ့နတ်မိဖုရားသွားဖြစ်ပြန်တယ်အဲ့ဒီဘဝကသေတဲ့အခါကျတော့အင်္ဂတိမင်းကြီးရဲ့သမီးတော်ရုဇာဆိုတာလာဖြစ်တယ်အဲရုဇာဘဝကပြန်ပြောနေတာဒီခုဟာလေနော်သူဖြစ်ခဲ့တာရုဇာဆိုတဲ့နတ်မင်းသမီးလေးလာဖြစ်တယ်အဲ့ဒီရုဇာမင်းသမီးဘဝကသေပြီဆိုတဲ့အခါကျလို့ရှင်တော့တာဝရိန္ဒနတ်ပြည်မှာတကိုးကြီးတဲ့နတ်သားဖြစ်ပြီးတော့အမျိုးသမီးဘဝကအဲ့ကြမှာလွတ်မယ်လွတ်သွားဒါရှင်အာနန္ဒာနော်သူများမဟုတ်ဘူးရှင်အာနန္ဒာမထေရမြတ်ဟာဒီလိုဖြစ်ခဲ့ရတယ်ဒီလိုဆိုလို့လေအဲ့ဒါကြောင့်မို့လို့ရှင်အာနန္ဒာမထေရမြတ်ကလျာဏံဝါယတိဝါပပကံနာဟိကမ္မံဝိနတတိကောင်းတဲ့ကံပဲဖြစ်ဖြစ်မကောင်းတဲ့ကံပဲဖြစ်ဖြစ်ပြန်ပေါ်လာတယ်ကံကြမ္မာပုံရိပ်တွေကပြန်ပေါ်လာတယ်ဒီလိုပြောတာနော်အေးဒါကြောင့်မို့လို့ရုဇာမင်းသမီးလေးကလူတွေကိုတတိပေးသွားတယ်အမျိုးသားတွေဟာဘဝဆက်တိုင်းအမျိုးသားကြီးဖြစ်ချင်တယ်ဆိုရင်တဲ့ကာမေတုမိစ္ဆာစာရရှောင်ညပရဒါရကံကိုရှောင်ရမယ်တဲ့မပတ်သက်စေနဲ့သူများတို့ဆိုလို့ပဲနော်မပတ်သက်နဲ့မိဘအုပ်ထိန်နဲ့အုပ်ထိန်မှုတွေအောက်ခုနပြောတဲ့အမျိုးသမီး20နဲ့မပတ်သက်နဲ့လို့ပြောတာယောက်ျားတွေဘဝဆက်တိုင်းအမျိုးသားကြီးဖြစ်ခြင်းခုနအမျိုးသမီး20နဲ့မပတ်သက်နဲ့ဆေးထားတဲ့ခြေထောက်ကိုပြောင်းဆေးထားတဲ့ခြေထောက်ကလေးရွှွညွန်ပေါ်မှာနင်းရမှာမလိုလားသလိုပဲကိုယ့်ကိုယ်စင်စင်ကြဲကြဲနေကြပါလို့ပြောတယ်ဒါအမျိုးသားတွေကိုတတိပေးတာအမျိုးသမီးတွေကြတော့ဘာပြောတော့ဒီကတာလေးကြားဘူးခြင်းနဲ့ကြားဘူးကြလိမ့်မယ်လောကနိတိထဲမှာလည်းပါတယ်သို့တော့မူရင်းကဒီဇာတကလားယောအိတ်စေပုရိတောဟောတုံဇာတိန်ပုဏ္ဏအမျိုးသားတယောက်ဟာဖြစ်လျာဘဝမှာအမျိုးသားကြီးဇက်တိုက်ဖြစ်ချင်တယ်ဆိုရင်ပရဒါရံဝိဝိစေယသူတော်အမျိုးသမီးတွေနဲ့မပတ်သက်ပါနဲ့တဲ့ဒေါတပါဒောဝကတ္တမခြေတော့ကိုပြောင်းဆေးထားတဲ့ပုဂ္ဂိုလ်ဒီရွှွညွန်ပေါ်မနှင်းသလိုပဲရွှွညွန်ကိုရှောင်သလိုပဲဒီလိုရှောင်ပါတဲ့တခါအမျိုးသမီးတွေနဲ့ပတ်သက်ပြီးပြောတာယာအိတ်စေပုရိတောဟောတုံဇာတိန်ပုဏ္ဏအမျိုးသမီးတယောက်ဟာဖြစ်လျာဘဝမှာယောက်ျားဖြစ်ချင်တဲ့ပဆိုရင်တဲ့တာမိကံအပစာရေးရာမိမိကအိမ်တော်ရှင်မဖြစ်လို့ရှိရင်တဲ့မိမိရဲ့ယောက်ျားပေါ်မှာသစ္စာမဖောက်ပါနဲ့လို့သူတို့ပြောတာအိန္ဒံဝပရိစ္ဆာရိကတရားမင်းကိုကိုးကွယ်တဲ့လူတွေဟာတယုတသေးဆက်ဆံတယ်လို့မိမိယောက်ျားကလွဲလို့တခြားတွေဆက်ဆံမိအောင်တတိထားပါလို့အဲ့ဒါလို့ဆိုပြီးတော့ဆူတောင်းမယ်ဆိုရင်အမျိုးသမီးတွေကလည်းဖြစ်နေရဘဝမှာယောက်ျားဖြစ်နိုင်ပါတယ်လို့ဒီလိုဆိုတာနော်အေးဒါကြောင့်မို့တရားချက်ကင်သူတော်စင်ပြိဿပေါင်းတို့အလုံးခြုံငုံသုံးသပ်ပြီးတော့ဘုနာဒီနာနေကာမေတုမိစ္ဆာစာရဆိုတဲ့၅ပါးသီလထဲမှာဆိုးနေတဲ့၅ပါးသီလစောင့်တည်တိုင်းဆိုးနေတဲ့သိက္ခာပုဒ်နဲ့ပတ်သက်တဲ့ဆိုးကျိုးကောင်းပြစ်ဆိုးကျိုးတွေကိုအခုလိုမှတ်သားနားလည်ကြရမှာဖြစ်တယ်ဒီဆိုးကျိုးတွေကိုဖြစ်ပေါ်စေရတဲ့ကာမေတုမိစ္ဆာစာရဆိုတဲ့အကုသိုလ်ပြစ်မှုကိုမပြုမိအောင်ရှောင်ရှားကြရမှာဖြစ်တယ်ဆိုတာကိုအလုံးတတိပြုပြီးတော့လိုက်နာဘုရားမြတ်စွာဟောကြားတော်မူခဲ့သည့်အတိုင်းကာမေတုမိစ္ဆာစာရသိက္ခာပုဒ်ကိုလုံခြုံအောင်ထိမ့်သိမ်းစောင့်ရှောက်နိုင်ကြပါစေကုန်သတည်း